PSOF TNLA ရဲ့ COC ချုပ်ဗိုလ်မှူးချုပ် တာဟုပ်လန်း နဲ့ အဖွဲ့သားတွေ ဟာ ကိုယ်ခိုင်မှာ ရှိတဲ့ ဒေသခံ ပြည်သူလူထုတွေ နဲ့ တွားရောက် တွေ့ဆုံခဲ့တယ် ဆိုတဲ့ သတင်းကို တင်ဆက်ပေးပါမယ် ပလောင်ပြည်နယ် လွတ်မြောက်ရေး တပ်ဦး PSOF တာငမျိုးသား လွတ်မြောက်ရေး တက်မတော် TNLA ရဲ့ COC ချုပ်ဗိုလ်မှူးချုပ် တာဟုပ်လန်း နဲ့ အဖွဲ့သားတွေ ဟာ မနေ့က ဇွန်လ 16 ရက်နေ့က တအောင်ပြည်နယ်တမဟာ56ဒေသဖြစ်တဲ့ကုတ်ခိုင်မြို့နယ်ထဲမှာရှိတဲ့ဒေသခံပြည်သူလူထုတွေနဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။ကေကမောလော်ဘီလေးကစားပလာတယ်ဟောအဲ့ဒါတဲ့အတူဖွဲ့ကဘူးလီပလတ်ထလဲလို့ပြောမှန်းနေရ။မှန်းနေရတော့ဤဒီမောမောအကောင်းဆုံးမှန်းတဲ့တတိပြည်ဝတ်တဲ့မှန်းနေရ။အဲ့ဒီတွေ့ဆုံပွဲမှာ COC ချုပ်ဗိုလ်မှူးချုပ်တာဟုပ်ပလန်ကအခမ်းအနားဖွင့်လှစ်မင်ကွန်းပြောကြားခဲ့ပြီးတော့လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့ PSOF TNLA ရဲ့လက်ရှိဆောင်ရွက်နေတဲ့စီရေးနိုင်ငံရေးအခြေအနေတွေကိုရှင်းလင်းတင်ပြခြင်းမိမိတို့တအားလူမျိုးတွေအကြားမှာ ပဏိပခါကိုရှောင်ရှားပြီးတော့အချင်းချင်းစီလုံးတင်ကြောင်းနဲ့လက်ရှိနိုင်ငံရေးအကျက်အတဲကြားမှာ မိဘပြည်သူလူထုတွေအနေနဲ့စိတ်သက်ကြဆင်းမှုမရှိစေဖို့နဲ့စိတ်သက်မြင့်တင်ထားဖို့အားပေးစကားပြောကြားသွားခဲ့ပါတယ်။အဲ့ဒီနောက်တွဲဆုံပွဲကိုတက်ရောက်လာတဲ့စာပေနဲ့ယဉ်ကျေးမှုတာသနာရေးဌာနမှနဲ့တန်လွင်ခရိုင်အုပ်ချုပ်ရေးမှုတို့အသေးသေးမိန့်ခွန်းပြောကြားခဲ့ပြီးတော့ဗိုလ်မှူးချုပ်တာဟုပ်လန်နဲ့ပြည်သူလူထုတွေအကြားမှာအပြန်အလှန်အမေးအဖြေတွေပြုလုပ်ခဲ့ကြပါတယ်။အခုအသားနဲ့မစင်
ตำนานเนี่ยคือมีวิจัยที่จังหวัดจะเอามาเมื่อปุ่มซูตัวส่งบ่อยปีเด่นนะบ่มูโจตาหุบลามาเจียวพิมพ์ยูตัวเดียเฉยในเรื่องไล่หลังจิชูซีซีเขวาร์เอรีตัวส่งบ่อยกูกุ๊กไข่มิวเน่ปันล็อตเจียวมาพิลล์เขวบิดอ่ะแค่นั้นกูพีเอสเอฟทีเอ็นเอเอสซีอุซิโชบ่มูโจตาหุบลังเนี่ยพ่อแต่มหางาแต่มหามูเนี่ยพ่อ ตั้งลุงขยายโอโชยอพยเนกุ๊กไข่มิวเนอติดดีกาชีเดดีตาแคมปีดูลูทูสุสุปองลูอุเยชาวยานิบาเตยาวเคจาบาร์เรจโนไม่เอ็มลังงามบ้าดีตรงกูรอพีเอสเอฟทีเอ็นเอเอสลุ่มยาวเนมีเตนียากันนิตินสักเคราพีบาร์เร